အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့တရားဟောသောတည်ခြင်းများအစီအစဉ် episode 5ကနေပြီးတော့တဖန်ပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့မှာကျွန်တော်တို့အတူတကွနားထောင်ရင်းနဲ့ခွန်အားယူသွားမယ့်သတင်းကတော့လည်း93ဖြစ်ပါတယ်ဆရာစောဝင်းလင်တည်ဆိုထားပါတယ်ဆိုတော့ဒီသတင်းကခေဟောင်းသတင်းမဟုတ်ပေမဲ့ဒီကနေ့ကျွန်တော်တို့ကြုံတွေ့နေရတဲ့အဖြစ်အပျက်တွေကျွန်တော်တို့တိုက်ဆိုင်နေတဲ့အရာတွေနဲ့တစ်ထပ်ထပ်ကြာနေတဲ့အတွက်ကျွန်တော်ပြန်လည်ပြီးတော့ခန်းစားနားဆင်ဖို့ရန်အတွက်ရွေးချယ်ခဲ့တာဖြစ်ပါတယ်။ဆိုတော့လွန်ခဲ့တဲ့10နှစ်ကျော်ကျော်လောက်က2012ခုနှစ်5လပိုင်းမှာပေါ့နော်။International Christian Center ရဲ့14နှစ်ပြည့် anniversary အနေနဲ့ဒီအနားမှာအမြဲဆိုတဲ့ event တစ်ခွေကျွန်တော်တို့ထွက်ရှိခဲ့ပါတယ်။အဲ့ဒီအခွေတဲက track number 1အနေနဲ့ပါဝင်ထားတဲ့ဆရာစောဝင်းလင်ရဲ့သချင်းကောင်းလေးတစ်ပုဒ်ဖြစ်ပါတယ်။ဆိုတော့ဒီဆာလံ83ကခရစ်ယာန်တွေရဲ့တမန်ကျမ်းစာနဲ့ဟေဘရုဘိုင်ဘယ်ထဲမှာဆာလံကျမ်းနေဆိုတာရှိပါတယ်။အဲ့ဒီထဲကနေမှသခြင်းအမှတ်83ကိုအခြေပြုပြီးတော့ရေးဆက်ထားတဲ့သခြင်းကောင်းလေးတစ်ပုဒ်ဖြစ်ပါတယ်။ Modern Rock Sansan ချင်းလေးတစ်ပုဒ်ဖြစ်တယ်ပေါ့နော်။ဆိုတော့ဆာလံချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အနည်းငယ်ရှင်းပြချင်ပါတယ်။ဟေဘရုဘိုင်ဘယ်မှာအပိုင်း3ပိုင်းခွဲထားလေးရှိတယ်ပေါ့နော်။ပထမပိုင်းကထိုရာလို့ခေါ်တယ်။ပညတ်တိကျမ်းနေအကြောင်းပေါ့နော်ပြီးတော့ဒုတိယအပိုင်းကကြတော့နာဗီအင်းလို့ခေါ်တယ်အဲ့ဒါကကြတော့ပရိုဖက်တွေနဲ့ဆိုင်တဲ့ကျမ်းတွေပေါ့နော်ပြီးတဲ့ခါမှာနောက်ဆုံးကတော့ခတ်တူဗင်လို့ခေါ်တဲ့ဒီဝစ်စတန်ကျမ်းတွေရိုက်တင်ကျမ်းတွေဖြစ်ပါတယ်ဒီအပိုင်း၃ပိုင်းထဲမှာဆာလန်ကျမ်းကတော့နောက်ဆုံးအပိုင်းဖြစ်တဲ့ခတ်တူဗင်ထဲမှာပါတယ်အမျိုးအစားဖြစ်ပါတယ်အဲ့ဒီအမျိုးအစား၃မျိုးထဲမှာကျွန်တော်တို့ပြန်ပြီးတော့ခွဲတဲ့အခါမှာပေါ့နော်ပြန်ပြီးတော့ခွဲကျမ်းစိတ်ဖြာတဲ့အခါမှာဒီဆာလန်တစ်ချင်းကတချင်းပေါင်း150ရှိတယ်ကျွန်တော်တို့ဆိုလိုမယ်ဆိုလို့ရှိရင်တော့အပုပ်ရည်150ရှိတယ်ပေါ့နော်ဆိုတော့အဲ့ဒီအပုပ်ရည်150ကိုအပိုင်း5ပိုင်းအနေနဲ့ကျွန်တော်တို့ပြန်ပြီးတော့ခွဲပါတယ်ဆိုတော့ဘယ်လိုခွဲလဲဆိုတော့အခန်းတချင်းအပိုင်းတချင်းအမှတ်စဉ်1ကနေ40ထိကတစ်ပိုင်းပေါ့နော်ပြီးတဲ့အခါမှာ41ကနေ82ထိကတစ်ပိုင်းနောက်ပြီးတဲ့အခါမှာ83ကနေပြီးတော့89ထိကတစ်ပိုင်းဖြစ်တယ်ပြီးတဲ့အခါမှာ90ကနေပြီးတော့106ထိတပိုင်းဖြစ်ပါတယ်။နောက်ဆုံးအပိုင်းကတော့109ကနေပြီးတော့150ထိအပိုင်းဖြစ်ပါတယ်။ဆိုတော့အဲ့ဒီအပိုင်း5ပိုင်းထဲမှာအခုဒီစာလံ83ပါဝင်တဲ့တတိယအပိုင်း83ကနေ89ထိကဗိမ္မာန်တော်တွေမှာတည်ဆိုရတဲ့တခြင်းဖြစ်ပါတယ်။ဗိမ္မာန်တော်နဲ့သက်ဆိုင်တဲ့တခြင်းနေဖြစ်ပြီးတဲ့ခါမှာဒီတခြင်းကိုတော့စာလံဆရာအတက်ကနေပြီးတော့ရေးဆက်ခဲ့တာဖြစ်တယ်အင်္ဂလိပ်လို့ဆိုရင်တော့ I have လို့ခေါ်ရပေါ့နော်ဆိုတော့အဲ့ဒီ I have ကဒီ Temple Choir ရဲ့ leader တယောက်ဖြစ်တယ်ဆိုလိုချင်တာကဗိမ္မာန်တော်တွေမှာဖျားဝတ်ပြုတဲ့အခါမှာ choir အဖွဲ့တွေရှိတယ်ပေါ့နော်ကျွန်တော်ဒီကနေ့ခင်မှာဆိုလို့ရှိရင်အဲ့လို choir အဖွဲ့တွေကိုဥဆောင်တဲ့ leader တယောက်ဖြစ်တယ် I have က I have ကဒီ David ခေတ်ကနေပြီးတော့သူ့ရဲ့သားဖြစ်တဲ့ Solomon ခေတ်တီပေါ့နော် Solomon မင်းကြီးအထိဒီဗိမ္မာန်တော်မှာသူကဥဆောင်တဲ့တခြင်းတွေကိုဥဆောင်တဲ့စာလံဆရာတယောက်ဖြစ်ပါတယ်ဆိုတော့ဒီ silence ရဖွဲ့ဆိုထားတဲ့တခြင်း83ကိုကျွန်တော်တို့ကနားဆင်ခွန်အားယူသွားမှာဖြစ်ပါတယ်။ဆိုတော့ I have နဲ့ပတ်သက်ပြီးတဲ့အခါမှာကျွန်တော်တို့ဘယ်မှာတွေ့ရလဲဆိုတဲ့အခါမှာရာဇဝင်ကျောင်းပထမဆုံးအခန်းကြီး15အငယ်19နဲ့19ကနေတွေ့ရတယ်။ပြီးတဲ့အခါမှာရာဇဝင်ကျောင်းဘယ်ပေါ်တော့အခန်းကြီး25အငယ်1မှာလည်းတွေ့ရသလိုရာဇဝင်ကျောင်းဒုတိယဆုံးအခန်းကြီး29အငယ်30မှာလည်းဒီ silence ရ I have ရဲ့အကြောင်းကိုတွေ့ရပါတယ်။ဆိုတော့ဒီ I have ကဒီ83မှာကျွန်တော်တို့ဘယ်လိုမျိုးဟိုဖွဲ့ဆိုထားလဲဆိုတဲ့အရာကိုကျွန်တော်တို့အခုဆရာစောဝင်းလင်ရဲ့သတင်းအဖြစ်ကျွန်တော်တို့ခန်းစားနားဆင်ရအောင်အားလုံးပဲ ready ပဲမလားကျွန်တော်တို့အဲ့ဒါဆက်လိုက်ရအောင်နော်ခေအကြမ်းကမတရားသောသူတို့၏ရှိစဉ်ကိုငါမြင်သောအခါမိုင်မဲသောသူတို့ကိုပင်ငါမြူးစုမိပြီငါစင်ရဲ့နွမ်းပါချိန်မှာI'm sorry, Jabala. I
ရစ်စိန်လုံးမြင်တယ်တကယ်ကြီးခိုင်ဒိုင်းနေကားနဲ့ရွှေငွေလောကီစည်းစိမ်များလောကကြီးမှာချွေဝါစွာသူတပါတဲ့ရှိစေပါစွတောင်းသည်များပြည်စေပါဒုက္ခများနဲ့ကင်းဝေးခဲ့စေပါအကြာမူကမတရားတော့သူတို့ဤစည်းစိမ်ကိုငါမြင်တော့ခါမိုင်မဲတော့သူတို့ကိုပင်ငါမြူးစုမိပြီငါစင်ရွတ်ပါချိန်မှာစိန်လုံးရင်တဲ့တကယ်ကြီးခိုင်ဒိုင်းနေကားနဲ့ချွေငွေလောကီစည်းစိမ်များလောကကြီးမှာချွေဝါစွာသူတပါတဲ့ရှိစေပါဆူတောင်းသည်များပြည်စေပါဒုက္ခများနဲ့ကင်းဝေးခဲ့စေပါငါမပဲကြံရည်တော့ဆုံးခဲ့တိုင်းနဲ့ကားနဲ့ရွှင်ငွေစီစဉ်ဟုတ်စားတဲ့နိုင်သူများတဲ့သာရသေးအခါမဲရစေပြီးပင်ရဲ့မှလွတ်စေပြီးဒုက္ခတွေမှဝမ်းမြောက်တတ်စေပြီးမာเจชอลูบีဒီတစ်ချင်းကိုကျွန်တော်တို့ခံစားနားချင်ကြည့်တဲ့ခါမှာဆာလန်ဆရာကသူ့ရဲ့ဘဝမှာမကောင်းမှုတွေကိုလှုပ်တဲ့သူတွေကကောင်းစားနေပြီတော့ဗောနော်တကယ်ဖြောင်းဖြောင်းမတ်မတ်ဖြူဖြူစီစဉ်တဲ့အသက်ရှင်တဲ့သူတွေကမတရားမှုတွေခံနေရတယ်ဒုက္ခတွေခံနေရတယ်အဲ့ဒါတွေကိုမြင်တဲ့ခါမှာသူရဲ့စိတ်ကရိုင်နေပြီးတော့ခြေချော်လူတောင်ဖြစ်ပြီဆိုတဲ့အကြောင်းအရာကိုဆိုထားတာဖြစ်ပါတယ်။ကောင်းစွာပြုကျင့်ခြင်းကိုတဖြည်းဖြည်းနဲ့နောက်မလိုတော့ဘူးလို့တောင်ထင်လာတယ်။အာကောင်းတာလှုပ်လို့မကောင်းတာလှုပ်လို့အတူတူပါပဲကွာမကောင်းတာလှုပ်တဲ့သူတွေတောင်မှဒီလိုပဲဖြစ်နေပြီဆိုတဲ့အတွေ့အမျိုးပေါ့နော်။အဲ့ဒါကဘယ်မှာသွားပြီးတော့တွေ့ရလဲဆိုတဲ့အခါမှာယောဘဝိထုခန်းကြီး27မှာလည်းအဲ့လိုမျိုးအရာနဲ့ပတ်သက်တဲ့အကြောင်းအရာကိုတွေ့ရပါတယ်။ဆိုတော့ကျွန်တော်တို့ဒီဆာလံ23ကိုကျွန်တော်တို့အနည်းငယ်ဖတ်ကြည့်ရအောင်ပေါ့နော်ဆိုတော့ကျွန်တော်က1ကနေဖတ်ချင်တယ်ဒီတစ်ချိန်ကတော့2ကနေစထားတာဖြစ်တယ်ပေါ့နော်အပိုင်းငယ်ကျွန်တော်1ကနေဖတ်ချင်တယ်အကယ်စင်စစ်ဖျားသခင်သည်နှလုံးတန်ရှင်းသောသူသည်ဟူသောဣဒရေလအမျိုး၌ကျေးဇူးကြီးတော်မူ၏ငါမူကားခြေချော်လူလျက်ခြေရွာခြေရလဲလူလျက်ရှိမိပြီအကြောင်းမူကားမတရားသောသူတို့၏စည်းစိမ်ကိုမြင်သောအခါမိုက်သောသူတို့ကိုပင်ငါညူစုမိပြီဆိုတော့ဒါခုနကျွန်တော်တို့တစ်ချိန်နဲ့ပါတဲ့အကြောင်းအရာဖြစ်တယ်ဖျားသခင်ကကောင်းမြတ်တယ်နှလုံးဖြူစင်တဲ့သူဣဒရေလလူမျိုးတွေပေါ်မှာဖျားကကောင်းမြတ်တယ်ဖျားကအမြဲတမ်းကောင်းမြတ်တယ်ဆိုတော့အဲ့ဒါကိုဆာလံဆရာကအရင်ဆုံးချီးမွမ်းပါတယ်ဖျားသခင်သည်စိတ်နှလုံးတန်ရှင်းသောသူတွေဟူသောဣဒရေလအမျိုး၌ကျေးဇူးတော်ကြီးလာပါ၏ဖျားသခင်ရဲ့ကျေးဇူးကအမြဲတမ်းကျွန်တော်တို့ရဲ့အတ္တမှာရှိတယ်ဆိုတာကိုဆာလံဆရာကနံပါတ်1အနေနဲ့အရင်ဦးဆုံးဝန်ခံထားတယ်နံပါတ်2မှာကျတော့ဗာပြောလဲဆိုတော့ငါမှုကဖျားကတော့ကောင်းမြတ်တယ်ဖျားသခင်ကထာဝရကောင်းမြတ်တဲ့ဘုရားရဲ့ကျေးဇူးတော်ကအစင်မြဲဂရုဏာတော်ကတည်တယ်။ဒါပေမဲ့ငါကကြတော့ဘာဖြစ်လဲဆိုတော့ခြေချော်လူပြီးခြေရလွဲလှူလျက်ရှိပြီ။ဘာကိုပြောလဲဆိုတဲ့အခါမှာ
အာဆိုတော့အကျိုးနဲ့အကြောင်းကိုကျွန်တော်တို့ဒီမှာတွေ့ရတယ် cause and effect ပေါ့အာဘာဖြစ်လို့လဲဆိုတော့ဘယ်အကြောင်းနေကြောင်းမို့ဒီလိုမျိုးအကျိုးဖြစ်လာတာလဲဆိုတော့ဒီခြေချော်လူပြီးခြေရလွဲလျက်ရှိပြီးဆိုတဲ့အကျိုးကိုဘယ်အကြောင်းကဖြစ်စေတာလဲဆိုတော့အဲ့ဒီမှာဒုတိယအပိုက်မှာအဲဒုတိယအကြောင်းမှာကျွန်တော်တို့ပြန်တွေ့ရတယ်အကြောင်းမူကမတရားသောသူတို့စီးစိမ်ကိုမြင်သောအခါမိုက်သောသူတို့ကိုပင်ငာညူစုမိပြီမတရားသောသူတွေရဲ့စီးစိမ်ကိုမြင်တယ်ခုနကတည်းကကျွန်တော်ပြောသလိုပေါ့နော်မဟုတ်တာလုပ်တယ်ကောင်းစားနေတယ်မှန်မှန်တာကိုလုပ်တယ်အဲလူချစ်လူခင်ပေါ်နေတယ်ဒါပေမဲ့အဲ့လိုလူတွေကိုမြင်တဲ့အခါမှာတဲ့ငါကတော့ဘယ်လိုပြောမလဲခြေချော်လူပြီးတဲ့မိုက်တော့သူတို့ကိုပဲငါညူစုမိပြီးတဲ့အငယ်14အထိတွေ့ရဗာတွေ့ရလဲဆိုတဲ့အခါမှာသူတို့ဒီမသေးမီတိုင်အောင်နာကျင်ခြင်းဝေနာမရှိခိုင်မာသောအစွမ်းတက်တည်ရှိကြ၏သူတို့ဒီလောကရန်ဒုက္ခမရှိလူများကဲ့သို့အနှောက်အယှက်ကိုမခံရကြထို့ကြောင့်မာနကိုလေသေးတသာကဲ့သို့ဆင်၍နှင်းဆဲခြင်းအဝတ်ကိုလည်းဝတ်တတ်ကြ၏သူတို့ဤနှုတ်သည်ကောင်းကင်နှင့်ဆန့်ကျင်ဘက်ပြု၍ရှာသည်လည်းမြေကြီးကိုလှည့်လည်တတ်၏ဆိုတော့ဒီမှာဘာတွေတွေ့ရလဲဆိုတဲ့အခါမှာလူတွေရဲ့အကြောင်းပေါ့နော်မမှန်မကန်လှုပ်တဲ့သူတွေကကောင်းသားနေတယ်ကြီးပွားနေတယ်မဟုတ်တရုတ်လှုပ်တဲ့သူတွေကလူတွေကြားထဲမှာမျက်နှာပန်းပွင့်နေတယ်ဒါပေမဲ့မှန်မှန်ကန်ကန်နဲ့အသက်ရှင်နေဖခင်ရဲ့တမန်တော်တိုင်းအသက်ရှင်နေသူတွေကကြတော့ဘာဖြစ်လဲဆိုတဲ့အခါမှာဒုက္ခတွေခံစားနေရတယ်ပူဆွေးတောကရောက်နေရတယ်ဖေယားကမတရားဘူးလို့တောင်မှထင်ကောင်းထင်လာတဲ့အချိန်ဖြစ်တယ်ပေါ့နော်ခြေချော်လူပြီးတဲ့အဲ့လိုမျိုးလူတွေကိုမြင်ရတယ်ဆိုတော့ဒီကနေ့မှလည်းတစ်ဆက်တည်းဖြစ်တယ်မဟုတ်တာလုပ်တဲ့သူတွေကပို့ပြီးတော့ဘယ်လိုပြောမလဲကြွယ်ဝချမ်းသာနေသလိုပဲဟိုဟန်ဆောင်တတ်တဲ့သူတွေကပို့ပြီးတော့အပြစ်ကင်းသလိုထင်ရတယ်နော်ကျွန်တော်တို့ဘယ်လိုပြောမလဲပွန့်ပွန့်လင်းလင်းဒေသမားတွေကတော့လူမုန်းများတယ်ပေါ့နော်မှန်တာပြောရင်ရွာပြင်ထုတ်ခံရတယ်ဆိုတော့အဲစကားပုံရှိတယ်လို့ပေါ့မဟုတ်တာလှုပ်တဲ့သူစကားလေးကချိုးပြီးတော့နော်ဟိုကောက်ကျက်တဲ့သူတွေကကြတော့ဘာဖြစ်လဲလူချစ်လူခင်ပေါ်တယ်အဲအဲ့လိုမျိုးအနေထားမျိုးဒီကနေ့ဖြစ်တယ်အာဘယ်လိုပြောမလဲမှန်မှန်မကန်လှုပ်လို့ရှိရင်ပို့ပြီးတော့အာတိုးတက်တယ်ကြီးပွားတယ်မှန်မှန်ကန်ကန်နဲ့စီးပွားရှာတဲ့သူတွေကကြတော့အာရုံးကန်လိုက်ရတာပင်ပန်းတယ်အဲ့လိုမျိုးအနေထားတွေပေါ့နော်စန့်ကျင်ဘက်အရာတွေဖြစ်ဖြစ်လာတဲ့အခါမှာတဲ့အာခြေချော်လူပြီးတဲ့အဲ့ဒီလူတွေကိုတောင်းပါညူစုမိပြီးတဲ့တိုးတော့လဲကျွန်တော်တို့အဲ့ဒီမှာရက်ထားဖို့မဟုတ်ဘဲနဲ့အငယ်15ကနေပြီးတော့28ထိထပ်ပြီးတော့ဖတ်စီခြင်းပါတယ်ဆိုတော့ခုနကတုန်းကအငယ်14ထိအပိုက်ငယ်14ထိပဲဖတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့လွဲကောင်းလွဲသွားပါလိမ့်မယ်အောက်မှာပါတဲ့ဒီ context ကိုလည်းကျွန်တော်တို့မိဖို့ရန်အတွက်အငယ်28ထိတော့ဖတ်စီခြင်းပါတယ်အဲ့ဒီမှာဆိုလို့ရှိရင်လည်းဖျားကဘလိုမျိုးလူတွေကိုမှားသမလဲကွဲကားမလဲဆိုတဲ့အရာကို silence ဆရာကပြန်ပြီးတော့ဆင်ခြင်မိတဲ့အခါမှာကိုယ်တော်မှတပါကောင်းကင်ဘုံမှာအကျွန်ုပ်၌အဘယ်သူရှိပါသနည်းကိုတော်ကိုအလိုရှိသည်နှင့်အမျှမြေကြီးပေါ်မှာအကျွန်ုပ်သည်အဘယ်အလိုရှိပါသနည်းအကျွန်ုပ်၏အသားနှင့်နှလုံးသည်ပြတ်ကြပါ၏သို့တော်လည်းဖခင်သခင်သည်အကျွန်ုပ်နှလုံး၏အစွမ်းတက်သည့်အကျွန်ုပ်အစဉ်မြဲခံစားရဖို့ဖြစ်တော်မူ၏ဆိုတော့ဒီစံစာလေးတွေကအရင်မဲနှလုံးသားကိုထိတဲ့စံစာတွေဖြစ်ပါတယ်ဆိုတော့ခုနကတော့ပြောသလိုပေါ့နော်မှန်မှန်ကန်မှန်မှန်မကန်အသက်ရှင်တယ်အဲ့လိုမျိုးတွေဖြစ်နေပြီမဲ့ကျွန်တော်တို့ကအခုမှန်မှန်ကန်ကန်နဲ့အသက်ရှင်တဲ့အခါမှာဒုက္ခတွေရောက်တဲ့ခက်ခဲမှုတွေကြုံတွေ့တဲ့ခံစည်းမှုတွေကြုံတွေ့သို့တော်လေအဲ့ဒီအရာတွေကအရေးမကြီးပါဘူးဖခင်ကကျွန်တော်နဲ့အတူရှိတဲ့အတွက်ဒါကကောင်းကြီးမင်္ဂလာပဲဖြစ်တယ်ဆိုတဲ့အရာကိုတွေ့ရပါတယ်ဆိုတော့ဒီကနေ့ကျွန်တော်တို့ခရစ်ယာန်တွေခံစားကောင်းခံစားရလိမ့်မယ်ဒုက္ခတွေအများကြီးလည်းမှာဘာဖြစ်လို့ငါတို့ကမှလာပြီးကြုံတွေ့ရတာလဲဒီလိုဒီလိုလူတွေကကြတော့မဟုတ်မှန်မှန်နေလို့ပြီးတော့ကောင်းစားနေလိုက်ကြတာလူချစ်လူခင်ပေါ်လိုက်ကြတာဟန်ဆောင်တဲ့လူတွေကပို့ပြီးတော့ပဲဖြောင်းမတ်တယ်လို့ပဲလူတွေကထင်နေကြတာငါတို့ကကြတော့ကောဘုရားသခင်ရဲ့တမန်တော်တိုင်းလဲကျင့်သေးတယ်ဘာဖြစ်လို့ဒီလိုမဖြစ်တာလဲတွေးကောင်းတွေးမိပါလိမ့်မယ်စာလင်83ကိုဆင်ကျင်ပြီးတော့ခွန်အားယူပါလောကမှာအသက်ရှင်တဲ့အခါမှာယေရှုခရစ်တော်ကဒုက္ခတွေမခံစားရဘူးလို့မပြောပါဘူးဂရုမပေးပါဘူးဒါပေမဲ့ဘာပြောလဲဆိုတဲ့အခါမှာလောကကိုအောင်ပြီလို့ယေရှုခရစ်တော်ကဂရုပေးပါဆိုတော့ဒီကနေ့ကျွန်တော်တို့ထင်တာမြင်တာကဟာဘယ်လိုပြောမလဲကြွယ်ဝမယ်ခရစ်တော်ကိုယုံကြည်ဖခင်ကိုယုံကြည်ချမ်းသာရမယ်ကြွယ်ဝရမယ်အောင်မြင်ရမယ်စီးတိမ်တွေပေါ်များရမယ်ယုံကြည်ခြင်း၌သိမ့်ပိုက်ရမယ်ဆိုတဲ့အမျိုးမျိုးသောတင်ကြားခြင်းတွေကျွန်တော်တို့နားထဲမှာရောက်လာတဲ့အခါမှာတခါတရံကျွန်တော်တို့တန်တရားဖြစ်ကောင်းဖြစ်ပါလိမ့်မယ်ဆိုတော့ဒီကနေ့ခရစ်တော်ကကျွန်တော်တို့ကိုတွင်တင်ခဲ့တယ်ကျွန်တော်တို့ဂရုပေးခဲ့တဲ့အရာကလောကမှာအသက်ရှင်တဲ့အခါမှာဒုက္ခအခက်ခဲအမျိုးမျိုးကိုကျွန်တော်တို့ကြုံတွေ့ရအောင်မှာဖြစ်တယ်ဒါပေမဲ့အဲ့ဒီဒုက္ခတွေထဲမှာခရစ်တော်ကကျွန်တော်တို့အနာမှာအမြဲတမ်းရှိတယ်ဆိုတာကိုပြန်ပြီးတော့သတိရစေချင်ပါတယ်ကျွန်တော်ဘယ်အကြောင်းအရာလေးနဲ့ဥပမာပေးပြီးတော့အဆုံးသတ်ချင်လဲဆိုတဲ့အခါမှာ
ဒန်ယေလတို့တငယ်ချင်းတွေပေါ့ရှာဒရက်မေရှက်အဘယ်နေတွေကောတို့ကအာကျုံပြုတ်ပြီးတဲ့ခါမှာဗဗလုန်နိုင်ငံကိုသွားပြီးတော့ကျုံခံရတယ်အဲ့ဒီချိန်မှာသူတို့ရဲ့ဘုရင်ဖြစ်တဲ့နေဘုခနေသားကရုပ်ထုကြီးကိုလှုပ်ပြီးတော့အဲ့ဒီရုပ်ထုကြီးကိုကိုးကွယ်ရမယ်လို့ဆိုတယ်ဆိုတော့သူတို့ကအာဒီအရာကိုမကိုးကွယ်ဘူးဆိုတော့ကျွန်တော်ဒီဟာလေးကိုလည်းကျွန်တော်ဖတ်ချင်တယ်ပေါ့နော်ဆိုတော့ဒန်ယေလအခန်းကြီးအဲဒန်ယေလနာဂတိကျအခန်းကြီး3အငယ်16မှာ16ကနေပြီးတော့18ထိကျွန်တော်ဖတ်ချင်တယ်ပေါ့ရှာဒရက်မေရှက်အဘယ်နေဂိုရိုကလည်းအရှင်မင်းကြီးနေဘုခနေသားကျွန်ုပ်တို့သည်ဤအမှု၌ပြန်လျှောက်ရမည်အကြောင်းမရှိပါကျွန်ုပ်တို့ကိုးကွယ်သောဖျားသခင်သည်မီးလောင်လျက်ရှိသောမီးဗိုတဲကကျွန်ုပ်တို့ကိုကယ်လွတ်နိုင်တော်မူ၏ကိုရော၏လက်မှလည်းကယ်လွတ်တော်မူလိမ့်မည်ထို့သောကယ်လွတ်တော်မမူသောလည်းအရှင်မင်းကြီးကိုရော၏ဖျားတို့ကိုကျွန်ုပ်တို့သည်ဝတ်မပြုပါတည်ထားတော်မူသောရွှေရုပ်ထုကိုလည်းမကိုးကွယ်ပါဟုပြန်လျှောက်ကြ၏ဆိုတော့နေဘုခနေသားကရုပ်ထုကြီးလှုပ်ပြီးလူတိုင်းဒီရုပ်ထုကြီးကိုကိုးကွယ်ရမယ်မကိုးကွယ်လို့ရှိရင်မိသေးကိုပြစ်ချခံရမယ်လို့ပြောတဲ့အခါမှာဒီတငယ်ချင်း၃ယောက်ကအရှင်မင်းကြီးတည်ထားတဲ့ရုပ်ထုကိုကျွန်တော်တို့မကိုးကွယ်နိုင်ပါဘူးအဲ့လိုမကိုးကွယ်နိုင်လို့မိသေးပြစ်ချမယ်ဆိုလဲโอเคရတယ်ပြစ်ချလိုက်ပါဖခင်ကကျွန်တော်တို့ကိုကယ်မလိမ့်မယ်မကယ်မဘူးဖခင်ကမိသေးပြစ်ချလို့မကယ်မဘူးဆိုရင်တောင်မှကျွန်တော်တို့ကတော့အဲ့ဒီရုပ်ထုကိုမကိုးကွယ်ဘူးဆိုတော့ဒါလေးကအရင်ခွန်အားရတဲ့အကျမ်းပိုင်လေးဖြစ်တယ်နော်ဒီရှာဒရက်မေရှက်အဘယ်နေဂေါ်လို့ပြောတဲ့အရာလေးဒီတော့ကျွန်တော်တို့လောကမှာအသက်ရှင်တဲ့အခါမှာယေရှုခရစ်တော်ကိုယုံကြည်တဲ့အခါမှာဒီနေ့လောကီစည်းစိမ်တွေမချမ်းသာမကြွယ်ဝဘူးအောင်မြင်ခြင်းမရှိဘူးဆိုရင်လေဒီကနေ့ကျွန်တော်တို့ကဖျားကိုဆက်ပြီးတော့ကိုးကွယ်နေဦးမှာဖြစ်တယ်ဆိုတော့အဲ့ဒီမှာအာသူတို့ကိုနေဘုခနေဇာမင်းကစိတ်ဆိုးပြီးတဲ့အခါမှာမိသေးကိုပြစ်ချတယ်မိကိုလည်းခုနှစ်ဆမြင့်ခိုင်းတဲ့အခါမှာအဲ့ဒီဒီတငယ်ချင်းသုံးယောက်ကိုမီးဖို့တဲကိုတွားပြီးပြစ်ထဲဖို့တွားတည်သွားတဲ့လူတွေတောင်မှမီးဟပ်ပြီးတဲ့ခါမှာအပူရန်ကြောင့်တည်ကြရတယ်ပေါ့နော်ဒါပေမဲ့အဲ့ဒီတငယ်ချင်းသုံးယောက်ကမီးတဲရောက်တဲ့ခါမှာမတည်ဘဲနဲ့နောက်ထပ်တစ်ယောက်ကသူတို့နဲ့အတူရှိနေတယ်ဆိုတဲ့အရာကိုတွေ့ရပါတယ်ဆိုတော့ဒီကနေ့ဒါကကျွန်တော်တို့အတွက်ခွန်အားယူစရာဖြစ်တယ်အဲ့လောကမှာအခက်အခဲဒုက္ခရောက်တဲ့ခါမှာကျွန်တော်ခုနကတည်းကပြောသလိုခရစ်တော်ဖခင်ကဒီဒုက္ခတွေကနေလွတ်စေအောင်မြင်စေမင်းတို့ဒီဒုက္ခရင်းနဲ့မတွေ့သေးဘူးခရိယံဖြစ်ရင်မင်းတို့ဒုက္ခမရောက်ဘူးမင်းတို့အောင်မြင်ရမယ်လို့ခရစ်တော်ကဂရုမပေးခဲ့ပါဘူးဒါပေမဲ့ဒုက္ခတွေထဲမှာအဲ့ဒီဖခင်ကအတူရှိတာဖြစ်တယ်ရှာဒရက်မေရှက်အဘယ်ဒနီဂိုရိုကမိထဲမှာဖခင်နဲ့အတူရှိတယ်လို့ဒီနေ့ဒုက္ခတွေတောကတွေထဲမှာဒီနေ့ကျွန်တော်တို့နဲ့အတူယေရှုခရစ်တော်ကရှိတယ်ဆိုတဲ့အရာကိုကျွန်တော်တို့စဉ်းစားဆင်ခြင်ခွန်အားယူဖို့ရတော့ဖြစ်ပါတယ်ချစ်တော်ညီကောင်တို့မှာအပေါင်းတို့စာလန်83ကျွန်တော်တို့ပြန်ပြီးတော့ဖတ်စေခြင်းတလို့ဒီသချင်းကိုလည်းနားထောင်စေခြင်းပါတယ်တိုင်းနဲ့ကားနဲ့ရှင်ဝင်လောကကြီးမှာမရှိတော့ပါဘူးဘုရားရှိတဲ့အတွက်ရှင်နေတယ်ဘုရားနဲ့တူသက်ရှင်တဲ့အခါမှာဒီတောကတွေဒုက္ခတွေထဲမှာတော့ကျွန်တော်တို့ကဒီခွန်အားနဲ့အစ်စ်နဲ့ပြီးဒီဒုက္ခတွေမှာရှင်သန်နိုင်တယ်ဆိုတဲ့အရာကိုကျွန်တော်ဒီသချင်းအဖြစ်ခွန်အားပေးခြင်းပါတယ်အရောက်စတဲ့ဘုရားဖြတ်ခင်ကောင်းကြီးပေးပါစေအာမင်나제철루비